ပြည်ဆိုင်ရာမျိုးသမီးများနေဖြစ်ပေါ်လာတဲ့တမိုင်းကြောင်းကတော့1900အစောပိုင်းနှစ်တွေမှာအမျိုးသမီးတွေကမတရားဖိနှိပ်မှုမညီမျှစွာခွဲခြားဆက်ဆံခံရမှုတွေအမျိုးမျိုးကိုတွေ့ကြုံခံစားခဲ့ရတာမို့အဲ့ဒီမတရားမှုတွေကိုတုံ့ပြန်တွန်းလှန်ဖို့အတွက်စိန်ခေါ်ခဲ့ကြတာကနေစတင်ခဲ့တာဖြစ်ပါတယ်။1908ခုနှစ်မှာအမေရိကန်နိုင်ငံနယူးယောက်မြို့ကအလုတ်သမားအမျိုးသမီးတု15,000ကျော်တို့ဟာနိုင်ငံရေးနဲ့စီးပွားရေးတန်းတူညီမျှခွင့်ဖြစ်တဲ့မဲပေးပိုင်ခွင့်နဲ့ပုံမကောင်းမွန်တဲ့လောက်ခလစာတွေရရှိရေးတို့အတွက်ဆန္ဒထုတ်ဖော်ချီတက်ခဲ့ကြပါတယ်။အဲ့ဒီလိုအမျိုးသမီးတွေရဲ့တန်းတူညီမျှအခွင့်အရေးတွေတိုက်ပွဲဝင်တောင်းဆိုဆန္ဒထုတ်ဖော်မှုတွေကိုအသိအမှတ်ပြုတဲ့အနေနဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ရှိတဲ့အကြောင်းကိုဂျာမန်အမျိုးသမီးကလဲယာဇက်ကင်က1910ခုနှစ်မှာကိုပေဟေဂင်မြို့မှာပြုလုပ်တဲ့ဒုတိယအကြိမ်ပြည်ပြည်ဆိုင်ရာအမျိုးသမီးအလုပ်သမားညီလာခံမှာအဆိုပြုခဲ့ရာအားလုံးကတခဲနဲ့ထောက်ခံခဲ့ကြပြီး1912ခုနှစ်ကစတင်ပြီးတော့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ကိုဒီကနေ့ထိ22တိုင်ကျင်းပပြုလုပ်နေခြင်းဖြစ်ပါတယ်။